နေချင်းဟမ်စင်းနေတွက်နေလားဟမ်ငါချင်းနေရောဘယ်လိုလဲအမေတော်တော်ဖြောင်းနေရပါလေအမလေးဖြောင်းငါမဖြောင်းဟေ့ဒီလောက်ပတ်စံလေးအရန်ကုန်လဲဟာဘလောက်များလဲဆိုလို့ရှင်လေကုံကုံမြဝဝဲမြအကုန်လုံးလက်တော့လည်းအောင်ထိုင်ပေါင်းတာလက်တော့အောင်မနိုင်ဘူးအေးအေးအေးစီထောင်းပြီးတော့ငါနေမဆမ်းပြောအောင်လေဟမ်ဒီနေ့နေချစ်ကွက်တယ်မှာကလေးကိုစားသွားတင်တာတော်အဲ့ရကလေးလေးတော့ကလေးတော်တော်ကနန်းတက်တာတော့တော်တာဟဲ့ဟင်းအဲ့ကလေးရတယ်စားကလေးနဲ့တိပြမပေါင်းသူ့တော်တွေရပြည့်နေအာဆိုလို့ရှင်အဲ့ကလေးလေးက AC နေတဲ့ကလေးလေးဒါမှမဟုတ်ရှင် Asperger syndrome ခံစားနေရတဲ့ကလေးလေးအဲ့နှစ်ခုတည်းကတစ်ခုခုပဲဟာပြီးတော့ငါနင်းကိုအတိအတစ်ခုလည်းပြောပြအောင်မယ်အဲ့ဒါပါလဲဆိုတော့ကမ္ဘာကျော်သိပ္ပံပညာရှင်ဖြစ်တဲ့ငါတို့ပေါ့နော်ဒီ Albert Einstein နဲ့ပြီးတဲ့အခါမှာ Isaac Newton တို့ဆိုလို့ရှင်လေသူတို့ကအရန်တော်ကြတဲ့ဟာဒါပေမဲ့ဒီ syndrome ကိုခံစားနေရလို့တော်ထားလေမဖတ်ထားဘူးလေအဲ့ဆိုလို့ရှင်ဒီကလေးကအသက်ကြီးလာလို့ရှင်ညင်ထက်မြက်တဲ့ကလေးတော့ညင်ကြီးရှင်ဖြစ်မှာပေါ့နော်ဖြစ်လာမလားမဖြစ်လာမလားတော့မသိဘူးအဲ့တော့ဒီ syndrome နဲ့ပတ်သက်ပြီးတော့နောက်ထပ်ငါတို့ဘလို့အသေးစိတ်အကြောင်းအရာတွေရှိသေးလဲဆိုတာပြည့်သက်တယ်ရောပြီးတော့ငေါင်းကြောင်လုံးသိသွားအောင်ဆရာရှင်းပြနားထောင်ကြည့်လိုက်မယ်လေညနေဆွေးနွေးမဲ့အကြောင်းအရာတော့ကျွန်တော်အော်ဒီဇင်ယောဂရဲ့ပေါ့နော်အမျိုးအစားထဲမှာပါဝင်တဲ့ Asperger syndrome ဆိုတဲ့ယောဂတစ်ခုဖြစ်ပါတယ်။အဲခုနကတော့ကျွန်တော်အော်ဒီဇင်ကိုကျွန်တော်ယောဂလို့ပြောလိုက်ပြီမဲ့အမှန်တော့သူကယောဂတစ်ခုမဟုတ်တယ်လို့အဲပျောက်ခွင်းကိုကုသလို့ရတဲ့ဟာလည်းမဟုတ်ပါဘူး။အဲသူကအဓိကအဖြစ်တော့ကျွန်တော်တို့ဒီလူတယောက်ရဲ့ပေါ့နော်အုံနောက်ဖွံ့ဖြိုးမှုဆိုင်ရာငြိမ်းချမ်းဖွံ့ဖြိုးမှုဆိုင်ရာပေါ့နော်အဲ့ဒီမှာသူကချစ်ချော်မှုတစ်ခုဖြစ်ချင်းကြောင့်ဖြစ်လာတာလို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါကြောင့်မို့ဒီဝေနာခံစားနေရတဲ့ကလေးတွေပဲဖြစ်ဖြစ်ပေါ့နော်။ဘာသူမဆိုးကျွန်တော်တို့ကခွဲခြားဆက်ဆံခြင်းမပြုဖို့သူတို့ဟာကျွန်တော်တို့ပုံမှန်လူသားတစ်ယောက်လိုပဲဆိုတာကိုလက်ခံပေးဖို့ပါကျွန်တော်တို့အရေးကြီးပါတယ်။ဒီ Asperger syndrome လို့ခေါ်တဲ့ဟာတော့ဒီ autism ဖြစ်တဲ့အမျိုးအနွယ်တစ်ခုဖြစ်တဲ့ကြောင့်မို့လို့ autism ရဲ့ယောဂလက္ခဏာတွေနဲ့တော့ဆင်တူပါတယ်။အဲ့တော့သူကလည်းကျွန်တော်တို့တာမန်လူပုဂ္ဂိုလ်တယောက်လိုပဲနေထိုင်ပြုမှုကျင့်တန်တာရောရှိတယ်။သို့တော့တချို့သောကိစ္စတွေမှာတာမန်လူပုဂ္ဂိုလ်တွေလူမျိုးမဟုတ်ဘဲနဲ့ပြုမှုတာတွေလည်းကျွန်တော်တို့ရှိတာကိုတွေ့ရှိရပါတယ်။အဲ့သူရဲ့ဒီယောဂအတိတ်နဲ့ပုံမှာမူတည်ပြီးတော့လည်းကျွန်တော်ကသူရဲ့ယောဂဆိုးရွားခြင်းတွေကောင်းမွန်ခြင်းတွေအားဆိုလို့ရှိရင်သူရဲ့အတိတ်နဲ့ပုံမှာပဲကျွန်တော်တို့မူတည်ပါတယ်။ဒီ Asperger syndrome ဖြစ်နေတဲ့ကလေးရာဆိုလို့ရှိရင်တာမန်ကလေးလိုပဲပုံမှန်အတိုင်းပဲဒါပုံစံမပြတ်ပေါ့နော်ပြောဆိုပြုမှုဆက်ဆံနိုင်တယ်ဟာဆိုလို့ရှိရင်ဒီကလေးမှာအဲ့လိုမျိုးယောဂလက္ခဏာရှိလားမရှိလားဆိုတော့ဘယ်လိုသိနိုင်မှာလဲဒါလဲငါတို့ဆရာပြောရဆက်ပြီးတော့နားထောင်ကြည့်လိုက်မယ်လေအထူးသဖြင့်ဒီ Asperger မှာတော့သူတို့ကဒီစကားပြောပိုင်းဆန်ရပေါ့နော်ဒီပြောဆိုဆက်သွယ်မှုပိုင်းမှာတော့ပုံပြီးအားနည်းတာကိုကျွန်တော်တို့တွေ့ရှိရပါတယ်ဒါပေမဲ့တချို့ကလေးတွေကျတော့လည်းအရန်ကိုသူရဲ့ပြုမှုပိုင်းဆန်ရတွေအချားကလေးတွေအခြားလူပုဂ္ဂိုလ်တွေပေါ်မှာအန္တရာယ်ဖြစ်လောက်မဲ့เนาะအပြုမှုတွေဆိုရင်တော့ကျွန်တော်တို့ဒါကိုတတိထားဆင်ခြင်ပြီးတော့ပေါ့เนาะအဲတင် जा တဲ့အခါမှာတတိထားဖို့လိုပါတယ်အထူးသဖြင့်သူတို့ဟာဆိုလို့ရှိရင်ကျွန်တော်တို့ဒီပေါင်းတင်ဆက်ဆံရေးပိုင်းမှာအားနေတယ်ပေါ့เนาะသူတို့စကားပြောတာသူတို့ပြောတာကိုတချို့နားမလဲတာတွေအဲသူများပြောတာသူတို့တခြားနားမထောင်တာတွေပေါ့เนาะတခုဆိုရင်သူကစိတ်ဒေါသထွက်လေတယ်အဲ့တခုသူအာယုံစိုက်နေတာတခုကိုတွားပြီးတော့နှောက်ချက်မိသူတအားစိတ်ဆိုးတဲ့ပေါ့နော်ပုံတန်းတွေရှိပါတယ်။ဒါကြောင့်မလို့ဒီယောဂါဟာဘာကြောင့်ဖြစ်တာလဲဆိုတော့ကျွန်တော်တခြားတော့ပြောလို့မရဘူး။အဲ့သို့တော့ကုသလို့ရတာဆိုတော့လေကုသလို့လည်းမရပါဘူး။ဒါပေမဲ့အဲ့ကျွန်တော်ကခုနရှေ့မှာဆွေးနွေးသွားတယ်လို့ပဲဒီဆရာဝန်တွေနော်သူရဲ့ဒီစကားပေါ့နော်ပြောဆိုခြင်းနဲ့ဆိုင်ပညာရှင်တွေအဲယူပါကုထုံးဆရာတွေပညာရှင်တွေစုပေါင်းဆက်ပေါင်းပြီးတော့ကုသတယ်လို့အဲမိဘစီမျိုးတိုင်းဝိုင်းတွေစိတ်ပိုင်းဆိုင်ရာပံ့ပိုးမှုတွေအားပေးမှုတွေသူ့ကိုနော်ကူညီမှုတွေအားလည်းသူ့တက်ကောင်းပါလေဒါကြောင့်မလို့နောက်တစ်ခုကကျွန်တော်တို့ကဒီ autism ဆိုတဲ့ယောဂတစ်ခုကိုတော်တော်များများကျွန်တော်တို့ဒီပြည်သူလူထုအားဆိုရင်နားလည်ပေးဖို့လိုတာပါပြီသူတို့ခွဲခြားဆက်ဆံဖို့မဟုတ်ပါဘူးသူတို့လည်းပုံမှန်လူသားတစ်ယောက်လိုပဲသွားလာလှုပ်ရှားလှုပ်ကြိုင်နေနေဆိုတော့လက်ခံပြီးတော့သူတို့ကိုလည်းဝိုင်းဝန်းကူညီဖို့လိုပါလေအဲ့ဆိုလို့ရှင်ငါကိုဆရာပြောရအောင်လည်းတရားသိပါ၏အဲ့ဆိုလို့ရှင်နောက်နေ့ကဒီကလေးစာသားတင်လို့ရှင်ငါသမီးရဲ့ကလေးမှာအဲ့လိုလောကလက္ခဏာရှိဆိုလို့ရှင်ဒီကလေးကိုပို့ပို့ပြီးတော့ငင်းထမြလာအောင်တရားလေးတင်ပေးလိုက်အောင်မယ်ကောင်းတော့ဗောတင်ငယ်ချင်းစိတ်ကောင်းအင်းအင်းရှိတာပဲအဲ့တော့စိတ်ကောင်းရှိတဲ့တင်ငယ်ချင်းအတွက်လောဆောင်ကိုလည်းပေးခြင်းနေရရှော်ပါဗျတကွေတန်ရှင်းနဲ့ကျမ်းမာရအတွက်လိုက်ပါရင်ဆက်ပါ
ပရိသတ်များခင်ဗျာဒီနေ့ကျွန်တော်ပြပြပေးခဲ့အကြောင်းအရာကတော့ပရိသတ်များရဲ့နေ့စဉ်ကျန်းမာရေးပေါ်မှာအထူးပဲအထောက်အကူပြုလိမ့်မယ်လို့ယူဆပါတယ်ခင်ဗျာအားပေးကြည့်ရွှေပရိသတ်များအားလုံးလည်းကျေးဇူးထူးအပ်တင်ရှိပါတယ်ခင်ဗျာကျွန်တော် Healthy Season ကတော့ပရိသတ်များရဲ့အကြောင်းအရာတွေအတွက်နေ့စဉ်နေ့တိုင်းရှင်းထားပြဖြစ်ပါတယ်မနေ့ဖြန်မှာလည်းပြန်လာခဲ့ပါမယ်ဒီနေ့ပရိသတ်များအားလုံးပဲတဒါ